အကျဉ်းချခံထားရတဲ့ထိုင်းဝင်ကြီးချုပ်ဟောင်းတက်စင်ဟာစံငါးနှစ်ကြာပြင်းထန်ခံထားရမှာပြည်တော်ပြန်ဝင်လာပြီးခြောက်လာကြဒေသရင်ဘက်ကမိုင်းမှာပြန်လည်လွတ်မြောက်လာဖို့ရှိကြောင်းအစိုးရကဖေဖော်ဝါရီလ၃ရက်အင်္ဂါနေ့ကပြောကြားလိုက်ပါတယ်။2006ခုနှစ်စစ်တပ်အာဏာသိမ်းမှုမှာရာထူးကဖြုတ်ချခံခဲ့ရတဲ့ဝင်ကြီးချုပ်ဟောင်းဘီလျံနာတထည်ကြီးတက်စင်ဟာအကျင့်ပျက်ချစားမှုအာဏာအလွဲသုံးမှုစွဲချက်တွေနဲ့ဩဂတ်လကထောင်ဒဏ်၈နှစ်ချမှတ်ခံခဲ့ရပေမဲ့ရပိုင်အတွင်းထိုင်းဘီယံဝဇီယာလောင်ကောင်ကထောင်ဒဏ်တစ်နှစ်ချီပြစ်ဒဏ်လျှော့ပေါ့ပေးခဲ့ပါတယ်။1964ခုနှစ်ဆက်လေးနှစ်အရွယ်တက်ဆင်ဟာပြည်တံလျှော့ပေါ့လွန်ကြီးချမ်းသာကွင်းပြုမဲ့အကျဉ်းသား930မှာပါဝင်လာမှာဖြစ်ကြောင်းတရားရေးဝင်ကြီးထာဝီဆော့ဆွန်ကအင်္ဂါနေ့ကပြောကြားခဲ့ပါတယ်။သူကစိုးရင်ရတဲ့အခြေအနေရှိသူအသက်80ကျော်အကျဉ်းသားဆင်းမှာပါလို့6လနေရင်သူ့အလိုလိုပြန်လွတ်လာမှာပါလို့ထာဝီဆော့ဆွန်ကသတင်းတောက်တွေကိုပြောပါတယ်။မန်စီးတီးအသင်းပိုင်ရှင်ဟောင်းလွတ်မြောက်ရက်ဟာစနေနေ့ကစပြီးအချိန်မရွေးဖြစ်လာနိုင်ကြောင်းထိုင်းမီဒီယာတွေမှာဖော်ပြခဲ့ကြပါတယ်။